အိယာမွင်ခင်မေတ္တာပို့ကြရအောင်ဖျားတပည့်တော်နှင့်ပတ်သက်ဆက်ဆက်သောပုဂ္ဂိုလ်များထိုပုဂ္ဂိုလ်တို့နှင့်ပတ်သက်ဆက်ဆက်သောတတ္တဝါများသည်လည်းကျမ်းမာကြပါစေချမ်းသာကြပါစေဖျားတပည့်တော်ကြုံတွေ့ခံစားနေရသောယောဂဝေဒနာများရှိခဲ့ပါကလည်းအမြန်ဆုံးသက်သာပြောက်ကင်းရပါလို၏အရှင်ဖျားဖျားတပည့်တော်ကြောင့်မြည်သူတဦးတယောက်များဒုက္ခမရောက်ကြပါစေနဲ့ဖျားဖျားတပည့်တော်သည်လည်းမြည်သူကြောင့်မှဒုက္ခမရောက်ပါစေနဲ့ဖျားဖျားတပည့်တော်ပြုလုပ်ခဲ့သောကောင်းမှုကုသိုလ်အဆူဆူတို့သည်ဖျားတပည့်တော်ဤမိဘဖျားတပည့်တော်ဤမိတ်ဆွေတငယ်ချင်းဖျားတပည့်တော်ဤချစ်သူနှင့်တကွာတတဝါများအားလုံးရရှိခံစားကြရပါစေဖျားဘဝအဆက်ဆက်သူတော်စင်သူတော်မြတ်သူတော်ကောင်းများပို့တာခဲ့သောကောင်းမွန်သောဆုတောင်းမေတ္တာများကိုဖျားတပည့်တော်ခံယူပါ၏ဖျားထိုဆုတောင်းမေတ္တာများကြောင့်ဖျားတပည့်တော်ဘဝအေးချမ်းရပါလို၏ကျမ်းမာရပါလို၏ချမ်းသာရပါလို၏ဖျားဟုတတိရတဲ့အခါတိုင်းမေတ္တာပို့ပါ